ဆိုရဲ့ character စိတ်သွင်းနေရဖြစ်တဲ့အတွက်သူ့ရဲ့ဟာနဲ့ kait နေရဲ့ဟို character ပါရဲ့ရုပ်ရှင်ကားလေးတွေကိုတော့ like ပြီးတော့ကြည့်ရတာပေါ့နော်ဒီဟာတွေမဟုတ်ဘူးတကယ်အပြင်လောကက character နဲ့ပတ်သက်တဲ့ဟာတွေကိုလည်းအကုန်လုံးလေ့လာနေပါတယ်ဟုတ်ကူအဲ့လိုမျိုးမှာ guide မှာလည်းဘယ်လိုမျိုးပုံစံမျိုးလေးနဲ့တွားလဲရအစားအကုန်လုံးတိတိကျကျလေးတော့လေ့လာနေရရှင့်ဟုတ်မမဘုခန်ကတော့ဒီကားကဒုတိယကားလေးပေါ့နော်တကူမှ academy film production ကရိုက်တာပေါ့ဒီကလေးတင်တန်းကြောင်းလေးပေါ့ director ကျော်ပူပူသားရဲ့မမကိုဖိတ်ခေါ်မှုကြောင့်ပြီးတော့ဘာသာရေးကားလေးလည်းဖြစ်တဲ့အတွက်မမသည်အနုပညာခချင်းွေမပြောဘဲနဲ့ writer သဘောမျိုးမမပထမတကားမြင့်မြတ်တော့အရာကိုခေါ်သည်ဆိုတော့ကားလေးတကားကိုမမရိုက်ပေးပြီးသွားပါပြီကလေးလေးတွေကိုမြေတောင်ပြောက်ပေးတဲ့ဆရာဖြစ်တဲ့အတွက်လည်းသူ့ကိုလေးစားတဲ့အနေနဲ့ဒုတိယကားလေးကိုလည်းမမကိုထပ်ပြီးတော့ကန်လန်းလာတဲ့အတွက်မမကြီးရိုက်တဲ့သဘောပါပဲဒါမဲ့လည်းအခုဒီကားလေးမှာထူးခြားတာကတော့မမမုခန်းရဲ့သမီးလေးပေါ့နော်ဒါလေးကသမီးလေးနာမည်က All the Sin Bo တဲ့သူ့ကိုပါဒီထဲမှာပေါ့နော်ဟိုဇက်ကောင်တဇက်ရုပ်တရုပ်ကိုရိုက်ပို့ဖို့အတွက်ပေါင်လေးကလည်းထပ်ပြီးတော့ကန်းလန်းလာတဲ့အတွက်ဟိုသမီးလေးအပြင်မှာသူလှုပ်ဆောင်နေတဲ့အရာလေးနဲ့လည်းထပ်တူကြသွားလို့ပေါ့နော်အဲ့ဒါသမီးလေးပြောပြမမီနဲ့ဆရာနဲ့ပထမရိုက်ကွင်းတော့လိုက်သွားနေတယ်ဆရာကဘာတွေလုပ်နေလဲပေါ့နော်ဝါသနာရောပါလားဆိုတဲ့အချိန်မှာသမီးလုပ်နေရယ်ကိုရီးယားစာတင်နေရယ်ဘာလို့ပြောပြနေလဲဆရာကဒီမှာသမီးနဲ့ kait မဲ့ character လေးတခုသူကကိုယ်တိုင်ဖတ်တီးပေးခဲ့ပေါ့နော်အခုသမီးတယောက်ဆောင်မဲ့ character လေးနာမည်ကယွမီပေါ့နော်ကိုရီးယားမှာtrader ပညာသင်ပြီးတော့ပြန်လာတဲ့အချိန်မှာဒီမှာရုပ်ရှင်ရိုက်ကူရဲ့အချိန်မှာဒီမင်းသမီးဆိုတဲ့ဇာတ်ကားရဲ့မှာပါတယ်မင်းသမီးလေးရဲ့ဟိုစိတ်တွေကိုအနုပညာနဲ့ပြန်လဲပြီးတော့ပြောင်းလဲပေးမဲ့ character တွေကနေပြီးတော့ပါဝင်သေးရဆောင်လာပါတယ်ရှင်ဟုတ်အခုလောလောဆယ်ကတော့ဟိုကိုရီးယားမှာလိုမျိုး trader နဲ့ပတ်သက်တဲ့သူတို့ရဲ့ဖြောပြေးလောကနဲ့ပတ်သက်တဲ့ဇာတ်ကားလေးကိုကြည့်ပြီးတော့လေ့လာဖြစ်နေရယ်သူတို့ရဲ့စီမာတုံးတဲ့အတုံးနှုံးလေးတွေဒီမှာကိုရီးယားဇာတ်ကားလေးတွေနည်းနည်းထည့်ပြောပေးပါဆိုပြီးတော့ပြောထားလေဇာတ်ကားတွေကပြောပေးရမယ်ဆိုတော့လေဖြောပြေးလောကနဲ့ပတ်သက်တဲ့စကားလုံးလေးတွေပြီးတော့ဟိုဝပုံသူတို့စီမာဝပုံစားပုံလေးတွေ trader ဖြစ်တဲ့အတွက်ကိုလိုကလက်ကြီးရဝတ်လို့မရဘူးဆိုတော့အဲအဲ့ဟာတွေကစသူကပြင်ဆင်ထားတယ်အမကတော့အမကတော့တင်ထားတာတော့ဝမ်းစာပေါ့ပါလေးပဲဖြစ်ဖြစ်ဟိုဝမ်းစာလေးစုပါအဲ character ရဲ့ဝမ်းစာကိုစုရမယ်ပေါ့နော်ဒါလေးတွေလည်းသူ့ကိုတင်ထားတဲ့အတွက်သူကကိုယ်တော်မှဖြစ်သေးဘူးသူကသူတော့သူစုနေတာပေါ့ကိုရီးယားမှာဘယ်လိုလေးတွေလောက်တာလဲ director တွေကဘယ်လိုဝတ်ပုံစားပုံစကားအပြောဆိုအသုံးတော့ကစာပေါ့ဒါလေးလည်းအမကျတော့အမတော်မှလိုက်မမိဘူးဒီလားသူကတက်တက်ကြိုပြီးတော့ဝမ်းစာလေးတော့ဖြစ်နေတယ်ဒါပေမဲ့ဟိုကိုရီးယားနဲ့မြန်မာပြည်နဲ့ဆိုတာလို့ပုံလို့ရုပ်လို့စင်မတူတော့ဒီမြန်မာပြည်ကမြန်မာကားကြီးကြည့်ပြီးတော့လည်းအခုလေးလာနေရဲ့ရှင့်ဟုတ်တော်နေဒါရဲ့အပိုင်းတော့လည်းမဟုတ်ဘူးဟာဟိုတရုတ်ဆောင်နဲ့မျိုးဆက်ပေါ့နော်မျိုးဆက် jeans လေးရတော့ပါတာပေါ့မြန်မာလေးရဲ့ဟိုအများကြီးတော့ဟိုမတော်ကသူ့ရဲ့ကိုထည့်ပေးရအောင်မအနုပညာဝန်ဆောင်ရေးအများကြီးမမထည့်ပေးရအောင်မဒါပေမဲ့မမတက်တက်လောက်ပေါ့မမတက်တက်လောက်ကိုလည်းသူ့ကိုထည့်ပေးရမယ်အခုကြတော့လဲသူတို့ရဲ့ခရီးစည်းကြောင်းမှာအမတို့သူတို့ရှေ့ရနေပြီးတော့မှပြန်လည်လာရတဲ့အပိုင်းလေးတွေလည်းမအားလို့မရှိနေတယ်အခုဆိုရင်ကြည့်ဒီကားထဲမှာကိုရီးယားမှာသွားတင်တာကိုရီးယားမှာ directing ပညာကိုတင်ထားပြီးတော့ဒီမှာ director ပုံလာလုပ်တယ်ဆိုတဲ့ပုံစံကိုအမဆိုရင်တော့မှကွာကိုရီးယားစကားပြောတတ်တယ်ကိုရီးယားလိုပြောလိုက်မယ်ဆရာချပေးတာကိုတိကျဆောင်လိုက်မယ် director ချပေးတာကိုတိကျဆောင်လိုက်မယ်ဒီလောက်ထိပဲအမတွေးထားတာဒါပေမဲ့အမတက်သူကပို့ရောမဝမ်းစာဆိုတာကိုတော်တယ်အဲ့တူတွေးတာဝတ်ပုံစားပုံကိုရီးယားအမျိုးသမီး character တွေဘယ်လိုဝင်လဲပြီးသူတို့ရဲ့ကိုရီးယားအနုပညာမှာပြောပုံဆိုပုံစကားနှလုံးလေးရာစအလုံးစကလုံးလေးတွေပေါ့အဲ့ဒါလေးရာစသူသူယူသူကသူကတည်းကသူချိတ်ပြီးတော့ယူနေရပေါ့နော်ဒါလေးတွေကလည်းအဲ့လိုပေါ့မမတို့လည်းတစ်ခါကြာရင်မမတို့လည်းခုချိန်ဒီကိုသင်ယူနေရတော့မှပဲအနုပညာမှာပေါ်ပင်နေပေါ့ပေါ်လာတဲ့ဥစ္စာလေးတွေကိုလည်းမမတို့လည်းခင့်မိအောင်ပေါ့အဲ့ဒါလေးတွေသင်နေရပါတယ်ဟုတ်အခုလောလောဆယ်ကတော့ဒီယူမီဆိုရဲ့ character ကိုစိတ်သွင်းနေရဖြစ်တဲ့အတွက်သူ့ရဲ့ဟာနဲ့ kait နေရဲ့ဟို character ပါရဲ့ရုပ်ရှင်ကားလေးတွေကိုတော့ like ပြီးတော့ကြည့်ရတာပေါ့နော်ဒီဟာတွေမဟုတ်ဘူးတကယ်အပြင်လောကက character နဲ့ပတ်သက်တဲ့ဟာတွေကိုလည်းအကုန်လုံးလေ့လာနေပါတယ်ဟုတ်ကူအဲ့လိုမျိုးမြန်မာကားကြီးမှာလည်းဘယ်လိုမျိုးပုံစံမျိုးလေးနဲ့တွားလဲရအစားအကုန်လုံးတိတိကျကျလေးတော့လေ့လာနေရရှင့်ဟုတ်ကိုရီးယားစကားကတော့သင်နေရသမီးစာအုပ်စကားကတော့သူကတော်တော်လေးရှစ်လလောက်တော့ရှိနေရှင့်တော်တော်ကျန်းကျန်ကျန်လေးရောဘီးဒီရောတရာရောအကုန်လုံးတော့ကျွန်တော်ကျန်းကျန်လေးရောရနေပါပြီဟောအဲ့ဒါလေးကိုလည်းမောင်လေးကကန်းလန်းတာအဲ့လိုလေးပြောတတ်လို့ဒရိုက်တာကန်းလန်းရှစ်လလောက်ရှိပြီသမီးကသင်တာကြတော့ဒီကိုရီးယားနဲ့ပတ်သက်ပြီးစိတ်ဝင်စားရကြအောင်ငါးနှစ်သမီးတော့ခဲ့ရစိတ်ဝင်စားတချင်းကွေတွေမှအများကြီးဝယ်ပေးရတယ်ကိုရီးယားတချင်းကွေတွေကိုရီးယားဇက်ကားတွေပေါ့တငငငယ်လေးတွေရပါကိုယ်သမီးတယောက်တည်းမဟုတ်ဘူးသူတို့လိုအွယ်လေးတွေကိုရီးယားတချင်းကွေတို့ဟိုဟာဇက်ကားတွေတော့ကြိုက်ကြတယ်လေအမအဲ့ဒါလေးတွေကတော့အကုန်လုံးသူဝယ်ပေးထားတာပေါ့အဲ့ဒီဝမ်းစာလေးတွေကလည်းအခုပြန်နေနေအတုံးချလို့ရတယ်လို့ထင်တာပေါ့နော်ဟိုဒီလိုမျိုး
အမေကအနုပညာရှင်ဆိုတိုင်းတာသမီးရတာတရားပေါအောင်မြင်မယ်ဆိုတာမျိုးမဟုတ်ဘူးဟိုအနုပညာလောကကိုစူးစမ်းမှကိုဖြစ်မှာကိုစူးစမ်းမှပြည်သက်တွေကကိုအိုက်တင်ကောင်းနေမကောင်းဒါပြည်သက်တွေကပဲဆုံးဖြတ်ပေးမယ်ဟာမျိုးဖြစ်တဲ့အတွက်အမေဘလောက်ပဲတော်နေသမီးစူးစမ်းမှရမယ်အလို့ပေါ့နော်အဲ့တော့အမေကဘလောက်ပဲတွတ်တိုးတဲ့သူကမျိုးချနိုင်မှာပေါ့နော်သူစူးစမ်းမှဖြစ်မှာအမေစူးစမ်းမှဖြစ်မှာဆိုတော့ကလေးစီရတဲ့တင်တဲ့ရှိရတဲ့တင်ယူတယ်ကိုကတော့ထပ်ပြီးတော့လိလာတာရှိရတယ်လိလာတယ်ဟိုမမေးစီကတော့ဘာလို့အားကြလဲဆိုတော့တမီးမလုံးနိုင်တာမမေးကအရှင်ကားရိုက်ခဲ့တာတမီးကအရန်နူရဲအဲ့လိုဟာမျိုးတွေဆိုဘလို့မမေးရအောင်ကြောက်တယ်ကြောက်တယ်တကူဆိုလဲဒါကကြောက်တယ်တော့အဲ့ဒီဟာတော့ကိုဒါမဲ့ဟိုနည်းနည်းစိတ်မကောင်းဖြစ်တာအဲ့တော့ဟာကားတွေကိုပြန်ပြီးတော့ချိနုံမရတော့ကဆက်ခွေပါဆိုတော့နည်းနည်းစီပြန်ခုတ်တာရဲ့ကားလေးတကားနှစ်ကားစားသုံးကားစားလောက်ပဲတမီးအဲ့လိုမျိုးကြည့်ပူရရောရှိရရှင်အရှင်ကားတွေကတော့ခုနောက်ပိုင်းကားတွေကတော့ထပ်သမျှအကုန်ကြည့်ရမေးရခင်တော့ tick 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 ဆိုတော့လေအာမစီတီခုတ်ထားတဲ့ဟာလေးတွေပေါ့အဲ့ဒါလေးတွေတော့သူအမအရှင်ကားလေးတွေသူကြည့်ရအခုတော့လေအမေကန်းနေအမရိုက်တာအာသူတက်တက်ပဲဆိုတော့တော့အာသူသူငွေပြီးတော့မှတနည်းခွဲနည်းနည်းလောက်ကနေစရိုက်တာဆိုတော့လေအမတူလေးရဟင်းဝင်ရန်ဆိုတော့သူနဲ့ပဲအမေတွေရိုက်တာ15နှစ်16နှစ်လောက်ရှိပြီပေါ့နော်ဆိုတော့အဲ့အမိတက်တက်ပေါ့အဲ့ဒါလေးတော့သူအဲ့ဒါလေးတော့ကြည့်ဖြစ်တယ်ပေါ့အနုပညာဆိုတာလေအမျိုးစုံတော့ဟိုလောက်ရတယ်ပေါ့နော်တယုတ်ဆောင်ပေါ့သူ့ကိုပြောရဲမင်းသမီးဆိုပြီးတော့ဘာမှမခံယူထားပါနဲ့လို့အများကြီးသင်ထားတယုတ်ဆောင်တယောက်အနေနဲ့ပဲခံယူထားပါတယုတ်ဆောင်ကောင်းဖြစ်ချင်တယ်ဆိုရင်ဘာမှမယွေးရဘူးပေါ့နော်ဒါမဲ့လေဟိုလုံနိုင်အောင်ဝမ်းစာဆုပြီးတော့လုပ်ရမယ်ပေါ့နော်အဲ့အဲ့လိုကျိုးစားသမီးလေးကိုတော့မမတို့ကလေငယ်စဉ်လေးကအမကလည်းဟိုဒီဗုဒ္ဓဘာသာသင်တန်းတွေပေါ့အမဝိသုဒ္ဓိမတ်တွေရောအဘိဓမ္မာတွေအကုန်ရှိသမျှတော်တော်ပေါ့တန်ရုပ်တွေရောအဲ့ဒါတွေအကုန်လုံးမအောင်ပြီးသားအောင်မြင်အဲ့ဘွဲတွေဝယ်မလိုက်ပြီးတော့သူမွေးပြီးတော့၄နှစ်ပေါ့မရွှေရှင်မြတ်ခင်နဲ့ဒါဒီပညာတွေပဲလေ့လာထားတော့အော်ငါသမီးလေးပဲဖြစ်ဒါလေးပဲဖြစ်ဖြစ်ဟိုဘာသာတရားလေးနဲ့အရင်ဆုံးလုပ်ရင်ဟိုကလေးတွေစိတ်ထားလေးကနူးညံ့မယ်ပေါ့ဆိုတော့အဲ့လိုဘာသာတရားလေးနဲ့ဖက်ဖက်ပြီးတော့ပဲသူ့ကိုဆုံးမပေါ့နော်အဓိကတော့ဟိုဘယ်မှာပဲလှုပ်လှုပ်ပါအပြင်မှာပဲအလုံးလုံးလုံးအနုပညာဓမ္မပဲလှုပ်လှုပ်ဂီတပဲလှုပ်လှုပ်ရုပ်ရှင်ပဲလှုပ်လှုပ်အပြင်မှာအလုပ်ပဲလှုပ်လှုပ်ပေါ့ဘယ်မှာပဲဆိုဆိုသူ့ဝင်းစာနဲ့သူရောရှိတယ်ဒါလေးတွေတော့သူပြင်ပြထားတယ်ပြီးလို့ရှိရင်လည်းဝေဖန်တက်ခိုက်တဲ့ဒံပေါ့တက်ခိုက်တာနဲ့ဝေဖန်တာနဲ့လည်းမတူဘူးလေဟောအဲ့ဒါလေးတွေလည်းနှမျိုးနှစားရှိတယ်တက်ခိုက်တာနဲ့ဝေဖန်တာဆိုတာကိုလိုနေသေးလို့သမီးအဲ့ဒါဝေဖန်တယ်ဆိုတာကိုလိုနေသေးလို့သမီးစူးစမ်းရမယ်ငါဝန်းစာပါထပ်ဖြည့်ရမယ်တိုက်ခိုက်တယ်ဆိုတာလည်းတိုက်ခိုက်တဲ့လူတွေကိုလည်းကိုယ်ကမြစ်တာနဲ့ပဲပြန်ပြီးတော့တုံ့ပြန်ရမယ်ဖြည့်ရှင်းရမယ်ဒီလိုမျိုးလေးတွေတော့မမသူ့ကိုအဲ့လိုနှမျိုးတော့အမသူ့ကိုချင်းချောင်းထားတယ်ပေါ့နော်ဟိုမမတို့ကျတော့လေဟိုအိမ်မူကိစ္စဘာညာလားလေဟိုဟိုကလေးကတော့ကလေးလှုပ်လို့ပေါ့မမငငယ်လေးရပါပဲအဝေလေးတစ်ခုကိုလေရေဆုပ်ပေးလိုက်တယ်ရော့ကြောကြမ်းသွားတိုက်အကလေးကိုကြက်တက်ခံရင်ပဲပြောင်းပါမယ်။မဟုတ်ကလေးအင်အားရှိတဲ့လောက်ပြောင်းပါပဲလေ။လူကြီးအင်အားတော့ပဲပြောင်းမယ်။ဒါပေမဲ့အဲ့လိုမျိုးမခိုင်းရင်မရောလုံးတက်ဘူးလေ။အဲဒါပေမဲ့လည်းအဲ့လိုပေါ့ကြက်တိုက်တာအစပြီးသူ့ကိုခိုင်းနေ။အာအသက်90မမဖေဘူး။မမတို့မမလူရှင်ထွက်ရိုက်နေသူပဲကျွေးမွေးခုခုကျွေးပေါ့။နောက်ဆုံးကြောက်ကြော်လေးစားကျင်နေဆိုလဲအဲ့လိုလေးပေါ့။ဆိုတော့အိမ်မူကိစ္စတွေအများကြီးတော့သူ့ကိုမခိုင်းဘူး။ဘာလို့ဆိုဟိုဟိုကလေးကကလေးလောက်လူကြီးကလူကြီးလောက်လေ။အာသူ့ကျောင်းစာဘက်မှလည်းလင်းဟင်းသွားမှဆိုလို့မမတို့အများကြီးတော့မခိုင်းဘူး။ဒါပေမဲ့သူကတော့အိမ်မှာတိုင်းမင်းကပုတ်ပူပဲလောက်တက်သူကလူကြီးစိတ်အမတော်ခါကြကလေးစိတ်အမတော်ကလေးစိတ်ကကြမိမိအဲ့ရကလေးစံနေလေမိမိကအဲ့လိုလောက်အောင်တော့အဲ့တရားဒူးတော့ဒီယောက်ျားလည်းမိကလည်းစောက်ရွေးမပါမိစောက်လို့မပြောအောင်လေမိတခါမှမဆဲဘူးလေတမီးလည်းမဆဲတက်ဘူးလေမိမိဘာလို့ပြောလဲတမင်း तू ကကိုယ်ကိုဂိုက်လေးပြန်လုပ်နိုင်အောင်လို့အဲ့လိုလေးသူထည့်ထားပေးတဲ့သဘောလေးအဲ့လိုလေသူကလူကြီးတခါကြမမမိတ်ကက်စရာအမြဲပြောတယ်ဖိုးရီဖိုင်းနဲ့နေရများမမေကဲအမေပိုက်တဲ့သမီးလိန်ပါတဲ့အမေကဒီချိန်ပြန်လာဆိုမပြန်လာသမီးကနောက်ကနေလိုက်လိုက်ပြီးတော့အမေဘယ်ချိန်ရှိနေတော့မင်းပြန်လာတော့အဲ့လိုမျိုးပေါ့နော်အဲ့လိုဟာတာပေါ့အဲမေကဲဆရာကြီးကတော့မရှိတော့ဘူးဟိုမှာဂျာမနီပြန်သွားပြီအသက်80ကျော်ပြီမမတော့ဆရာတော်ဖျားကြီးတွေရဲ့နောက်ကိုလိုက်ပြီးတော့တရားတောင်းဓမ္မသေးပူဇော်တွေတောက်လျှောက်ကိုဗစ်ကာလတွေကနေစပြီးတော့လုပ်ခဲ့တယ်ပြီးတော့နည်းနည်းဟိုရှင်ပြူရဟန်းခံလေးတွေမှာဆိုရယ်ပေါ့နော်ဆိုရဟာလေးတွေကတော့နည်းနည်းသွားနေတယ်ကားရိုက်တာလည်းခုနပြောရဲမဟာ application ရဇလန်တွဲလေးတွေမှာရိုက်ထားတာရှိတယ်။ပြီးတော့ဒီ channel 9ဇလန်တွဲလေးပေါ့အဲ့ဒါပါပဲ။အနုပညာပဲလောက်တက်တာဆိုတော့ဒီပညာလောက်တဲ့မမဈေးတယ်ဆိုတော့လေဈေးလဲရောင်းနေ။အဲဈေးလဲရောင်းနေအကုန်လုံးပေါ့နော်။ဒါကတော့ဟိုဈေးရောင်းနေဆိုတာလေအနုပညာဟိုဘယ်လိုကိုယ့်ရုပ်ကလေးကိုလူတွေဟိုဟာဖြစ်အောင်လို့ပါ။မိသွားမှဆိုလို့
ကနေ့ကတော့ဆိုက်ရကူရာတော့တချမ်းပြီးရင် global baby ရာနဲ့တမျိုးစပြီးတော့ရိုက်ကူမယ်ပေါ့နော်။အဲရကူပြီးရာနဲ့ထုတ်လွှင့်မှာတော့ channel နဲ့ YouTube line မှာထုတ်လွှင့်မှုရှိပါတယ်။ဟုတ်ထွက်လာရဲ့ချိန်ရတယ်။ဟိုဒီမှာပါရဲ့ဟိုကလေးတွေရောတမီးတို့ရောအမေတို့ရောအကုန်လုံးကဟိုစူးစမ်းထားဖြစ်တဲ့စူးစမ်းမှာဖြစ်တဲ့အတွက်ကြောင့်မပေါ့နော်။စကားလေးထွက်လာရဲ့ချိန်ရတယ်အများကြီးအပြေးကြပါဘူး။ဟုတ်ကဲ့။မမမခန်းတို့လည်းကလေးတွေကိုမမတို့ကဇက်ဖို့ဇက်ရံနေနဲ့ပြန်ပို့ပေးရဆိုတော့ကလေးတွေအားလုံးပေါ့နော်။တမီးလေးနဲ့ထပ်တူအားလုံးအပြေးကြပါလို့မမကြီးပြောချင်ပါတယ်ရှင်။ကဲအားလုံးတက်တာပါ။